ကဲငကမောင်လေးလေးစိမ့်ဖန်နေရတယ်ဦးရရလိုက်တာစိမ့်အောင်လေးတောင်တော်တော်လှနေပါပြီကဲဒါလေးကခူးလို့ရပါပြီမမီခူးလိုက်မယ်နော်ဒါလေးအိမ်ရှိရနွားတင်းကုတ်ကပေါ်မှာပါလို့ညာကြီးပဲတီးနေရမှာမဲ့နေကဲမဲ့နေရလေးပါဧည့်သည်လာမှခူးပြီးတော့ကျွေးတော့မယ်ဧည့်သည်ကဘယ်သူလဲဆိုတော့ကျွန်တော်ပါပဲလှလိုက်တာအလုံးလေးတော့ကြည့်ပါဦးမေဒီမဲကျော်မေရောဒီမှာအခုမှစပြီးတော့ဖူးနေရလေးတယ်အများကြီးပါပဲလှလိုက်တာမဲ့နေအလုံးလေးလည်းအများကြီးရှိပါရဲ့လို့ဒီမှာပါဟိုးပေါ်မှာလည်းအများကြီးတီးနေရရှိပါတယ်တလဲပင်လေးကလည်းဘေးမှာကတ်ပေါအောင်လည်းကြည့်လိုက်ပါဦးတလဲတီးလေးဒီတလဲတီးကလည်းတော်တော်ချိုတယ်သိလားပြီးခဲ့တဲ့နှစ်တုန်းကလည်းစားရဒီတလဲတီးကိုတော်တော်ကိုမှချိုတယ်ဒီမှာပါဟိုဘက်မှာလည်းမှဲ့နေရရှိပါရဲ့နေကြီးကတော့ရှိန်ဖိန်နေတမီးကတော့အခုမှအေးရထားပါတယ်ရွာမှာရောက်ပြီးတော့အခုမှထားလို့အမေကြီးကစူနေပါတယ်ခုနလေးတုန်းကတော့မျိုးစုံကျိုးခေါင်